สวนาดีละไม่ดูแลจ้าเลยสักครั้งหนึ่งประมาณเตี้ยเตี้ยนี่แม่เนี่ยนี่จ้าเลยที่กูว่าเนี่ยเฟซบุ๊กโอ้ก็งาล้อจ้าละแค่นั้นละไม่ดีอ่ะอุตัยบ้านนี่เนาะนั่นเป็นจะมาแม่ตาลีเอามาแม่ตาลีมาเนี่ยมาลีเดียวเชียร์อีช้อสละยามีสาวไปตรงไปเนี่ยเนี่ยมาลีก็งาเนี่ยไลฟ์เนี่ยมีเดียวมาดูเช่นเนาะไม่ดูพี่แม่สาวไม่น่าอยู่เนาะนั่นเป็นแม่ตาลีมาถูกมาแม่ตาลีมาที่ดีละแม่ตาลีแม่ตาลีรู้ว่าแม่เลสุดอ่ะกูสุดเลี้ยงมีอ่ะบ่แม่ตาลีเลี้ยงแม่ตาลีกูที่เขาเนี่ยสุดเลี้ยงมีอุยันจอสวะปาวาวาสันนติงสัตตงนี่เราลุงไหนเนี่ยบ่ล่าสุดเนาะสันนติงจอสัตตงสันนติงเมื่อตอนนี้สั่นลุงเลยเขาเรียกสันนติงจอลุงไหนมาเลยตลาดเดียวกันเราสันนติงจอเราก็เราปุ่มมันดูเพี้ยนี่อ่ะบ่เนาะสมนาฟาวเดชั่นงานนี่บ่มาดิงกูเนี่ยตะเต็งบ่กูแลตะเต็งไอ้สมนาฟาวเดชั่นตัวละมาดิงกูตัวละโหกูเนี่ยโหซะบ่เว้ยปรมาสมนาว่ามีเดียแพลตฟอร์มนี้ทุกข์ลงท่าอ่ะอะไรไม่รู้ผิดတော့ไม่รู้ผิดတော့เว้ยเนี่ยဒီ donation တခုပဲကြံခဲ့တာပေါ့เนาะ foundation ကြံခဲ့တယ်အဲ foundation အတွက်ကလည်းလှူမယ်ဆိုတော့ကိုယ့်ရဲ့ပတ်စံနဲ့ပဲလှူပြတာပေါ့လှူတယ်ဆိုတော့ကိုကလာစဉ်2000ပေါ့မာတီငွေပေါ့ကျွန်내မိတ်ဆွေတွေဝိုင်းလှူတာနဲ့ဆိုတော့အဲ့လိုမျိုးလာစဉ်5000လှူတဲ့လူရှိတယ်3000လှူတဲ့ရှိလူရှိတယ်အဲ့လိုကိုစုံထက်ဆိုတော့ကိုဆိုလို့ရှိရင်လာစဉ်3000လှူကြဒီအခုဒီလာဆိုရင်3000ခွဲလှူပြသူမိမရဲ့ငွေတွေအတွက်ဆိုပြီးတော့အဲ့လိုမျိုးဆိုတော့ဟိုပုံမှန်တော့အာပုံမှန်အလူရှင်က8000ခွဲရှိတယ်လာစဉ်လေကျွန်တော်နီးလာလို့ရှင်ဟိုလူက5000ထဲဒီလူက3000ထဲနဲ့ဆို12000 13000တော့ဖြစ်သွားတာပါဘူးဟိုလေလူရှင်တော်တယောက်ပဲလေလူရှင်တော်ကြီးတက်ကြီးလာတဲ့အခါမှာအဲဘယ်လိုခေါ်မလဲအလုပ်တိကျမလုပ်နိုင်တော့တဲ့အချိန်မှာအသက်အရွယ်ကြီးရင်လာတဲ့အခါမှာနားယူတဲ့အချိန်ကျတော့ဟိုပွင့်လင်းပြောရင်ချိုးတဲ့သူတွေများတယ်အဲ့အတွက်ရှိတဲ့ချမ်းသာတဲ့လူတွေလည်းရှိပါတယ်ဒါနဲ့ချိုးတဲ့သူတွေအတွက်ပေါ့ဒါကတော့ဟိုဖောင်ဒေးရှင်းလောက်တယ်ဆိုတော့ချိုးတဲ့တယ်အဲချမ်းသာတယ်ဆိုပြီးတော့ခွဲလို့တော့မရဘူးတက်ကြည့်လို့ရှင်တော့တက်လို့ရှင်တော့အကုန်လုံးတတ်မှတ်လိုက်တဲ့ခါကျတော့ကန်ထူးတဲ့လူမဲပေါက်တဲ့လူဒီလာတော့ရတာပေါ့နော်အဲ့လိုမျိုးစေတနာတာစရုပ်တမြောက်ရေရင်းလူဖို့အတွက်နေရာလိုက်ရှာနေရအလူကန်ပုံကိုမတွေ့သေးဘူးလူချင်းတဲ့လူကစောင့်နေတာဟုတ်တယ်မာသူပြောတာဆိုတိတ်ဝင်တာတော့ပဲဘလို့ကြောင့်လူဘသူကလူရေးကြည့်တာဒီလူရှင်တော်ကြီးတွေဆိုတာကကျွန်တော်တို့မှာတကယ်ပြောရင်ဗျာဟိုသဘင်စီယုံဝင်ထားကြတဲ့သူတွေလည်းရှိတယ်လို့သဘင်စီယုံဝင်တဲ့သူတွေလည်းရှိတယ်။ချိုးလာတော့သဘင်စီယုံကနေတက်နိုင်လောက်ကူညီပံ့ပိုးပေးနေရလေတွေ့ရတယ်။ဆိုလေသဘင်စီယုံနဲ့လက်လန်းဝေးနေတဲ့သူတွေလည်းအကူအညီများတဲ့သူတွေလည်းရှိတယ်။အဲ့တော့သဘင်အလုပ်ကိုတာဝန်ကျင်နေတဲ့တစ်သက်လုံးတာဝန်ထမ်းခဲ့ကြတဲ့ခါသပညာရှင်တွေဘယ်ဇက်ကမှဇက်သဘင်မှာနှစ်ပေါင်းများစွာဥပမာဆိုရအောင်ဆိုဇက်ကြီးတစ်ခွက်မှာလုပ်ခဲ့တယ်။အဲ့ဇက်ကြီးကဒီလူရှင်တော်ကြီးတက်ကြည့်တဲ့အခါမှာပင်ဆင်သဘောအနေနဲ့ပေးတဲ့ဇက်တစ်ခုမှမရှိသလိုဟိုသဘင်စီယုံကနေပြီးတော့လေပင်ဆင်ဆိုပြီးတော့ချမှတ်ထားတာမရှိဘူး။ဒါလည်းအမှန်တကယ်တော့ရှိတင်တာပေါ့နော်။ဒီတက်ကြီးလူရှင်တော်တွေဟိုတက်ကြီးလူရှင်တော်တွေမှမဟုတ်ဘူးသမင်းပညာရှင်တွေဒီသဘင်နဲ့တစ်သက်လုံးမိုးရင်းကြရင်ဘာလို့မှမသိလွေကြလို့ရှိရင်တော့ပွဲလေးကဥဆူပေါ့။မိုးရင်းကြရင်တကယ်ကြတော့ဟိုဇဘော်လေးယူလာအဲ့ဇဘော်လေးနဲ့ထိုင်တော့လွေကြရင်အကျွေးပြန်ဆက်တယ်လို့ဖြစ်နေတာပေါ့။သူတို့တွေအတွက်ဘဝအမှန်ငယ်ချက်ဆိုတာလူတွေလေ။ဒီတော့လာစဉ်2000လူတွေဆိုတာတကယ်မတမ်းမဟိုဝင်တာပါလေ။အရင်လဲကြည်နူးပါတယ်ကျွန်တော်ပထမရည်ွယ်ထားတာလည်းအဲ့လိုပါလာစဉ်လူချင်တာပေါ့။လာစဉ်လူပိုးကြတော့လည်းကျွန်တော်မသေးကြဘူးဗျာကျွန်တော်တို့ကဟိုဘယ်လိုခေါ်မလဲဆိုတော့မတ်တီငွေဆိုတာမရှိဘူးလေကိုယ့်အကိုကိုယ့်ရဲ့ခင်မင်းရင်းနေတဲ့မိတ်ဆွေတွေကိုအကူအညီတောင်းပြီးတော့မှအလူခံပြီးလုပ်နေရကိုကိုတိုင်တက်တယ်လောက်လူပေါ့နော်အဲ့လိုမျိုးလုပ်နေရဆိုတော့လာစဉ်ကြတော့ကျွန်တော်မသေးကြလို့အတွက်အဲ့လိုမျိုးမလုပ်ပေးနိုင်ဘူးပေါ့နော်ဒါကတော့ဒီလူရှင်တော်တွေအတွက်ကျွန်တော်တက်ကြီးလူရှင်တော်တွေကတော့ဟိုလာဒီလာစဉ်တယောက်တယောက်တယောက်ကတော့အကောင်းဆုံးဖြစ်အောင်တော့တက်နိုင်လောက်ကြိုးစားပြီးလုပ်သွားမှာပေါ့နော်